နာလေးပေါ်လဲဘာမှမဖြစ်နဲ့ရင်မလာပြီးတော့ပါပဲအမမဟောင်းနေဘူးရနေတတိတော့ဟိုရလိုပဲကိုယ်တစ်ဖြစ်နေစေပဲချိန်များသောပြောင်းကနေတွေ့ဟောင်းခဲ့တယ်